အကျိုးလို့တကယ်ကြည့်ကြဖို့ရတာတော့အဲကြောင့်ဒီနေ့လည်းပြောပါပြောပြညီမကြီးကာနာကြည့်တယ်ဘယ်လိုပြောရမလဲကာနာကြည့်ကတခြားတွေရတော့ချင်းရှည်ရတာလို့အဲကံကြည့်ပြီလို့ဆိုရင်တော့ကံကတော့မသိနိုင်တာလည်းမဟုတ်တာဖြစ်တယ်ပြည့်ပြည့်စံနာတွေအကုန်ပြီးသွားလို့လို့တော့လို့ရှိရင်ကိုလုံးနေကြရှိတဲ့လမ်းလေးကလည်းကိုသွားနေကြလမ်းလေးကသုံးနေတာဖြစ်တယ်အဲ့လမ်းနဲ့ကိုဆက်ဆက်ပြီးသွားချင်တတ်တယ်ပေါ့အဲ့လိုဖြစ်တဲ့အတွက်ဒါကိုဒီမှာပထူရဝတိတော်ဝါရောပဲဖြစ်ဖြစ်ပထူရဝတိတော်ဝါရောတိုင်းသူရှိအောင်မဟုတ်ဘူးပေါ့။ဘုရားပฏิပဒနာတုတ်တာကအတ္တတဝအတ္တတမိတိပဒနာတိဖြစ်လေဖြစ်လေလို့ရှိဝင်လေဝင်လေလို့ရှိတကယ်တော့အဲ့ဒီထွက်လေကဒီဘုရားကခန္ဓာ။ဟိုထွက်လေထဲမှာထွက်လေရုပ်ပဲအဲဝါယောပါဝါယောဝါယောကြီးရတော့ဘုရားကြီးလည်းပါဘုရားနေနေတော့အာဘောလည်းပါတယ်ဒီတော်လည်းပါဒီလေးထဲမှာနင်းနေလေးပူတာနဲ့ညံ့ညံ့ပူတာပါမှာပဲမဟုတ်ဘူးအနေနဲ့တွန်းတာဆွဲတာညံ့ညံ့တွန်းတာဆွဲတာပါမှာပဲနင်းနေတွန်းတာဆွဲတာလည်းအာဘောညံ့ညံ့တွန်းတာဆွဲတာလည်းအာဘောပဲအဲလှုပ်တာလည်းနင်းနေလှုပ်တာလားညံ့ညံ့လှုပ်တာအဲ့လိုပြောမှဆိုတော့လေးဆွဲရတဲ့မှာထွက်လေကိုရှိတယ်ထွက်လေကပြူရဝတိတော့ရလေးခုလို့ပါအဲ့ထွက်လေကဥပါရณะခန္ဓာထွက်လေအနုပါရณะခန္ဓာထွက်လေလားဟောအစတော့ကလေးလာတော့ပြန်တော့တို့တော့နေပြီးတော့ဥပါရณะခန္ဓာထွက်လေဆိုတာတိတ်တခါတည်းပတ်ချင်ဖြတ်ချင်သိတယ်ဘယ်လိုကြီးလို့ကိုဖြစ်နေပြီးသွားတော့သိကြီးဆိုးနေအဲ့ဒီတွေဖုန်းနေတဲ့ကိလေသာအနေတော့တို့တားထုတ်ပြီးသားကိုသားနဲ့ဖြားမဲ့သူရှိတယ်။ဘာလို့လဲ။အဲ့ဒီချိန်မှာသူ့သက်ရှိတာတော့ဥပါဏ္ဏခန္ဓာကြီးဖြစ်လို့ဖြစ်မှာ။ဟုတ်တော့ရိုးရိုးသက်ရှိတာနဲ့ဥမာမဟုတ်ဘူး။ဒါပေမဲ့လို့အဲ့ဒီသူကတော့သိမှာမဟုတ်ဘူးပေါ့။ရိုးရိုးသက်ရှိတာနဲ့သူတော်တွေသိကံနေတဲ့သက်ရှိတာသူလောက်။ရိုးရိုးသက်ရှိတာနဲ့သိလို့ရကြီးနေတဲ့ချိန်မှာသက်ရှူတာပတူတော့ဘူး။ရိုးသက်ရှူတာနဲ့မေတ္တာစေနာတွေပွားပြီးသက်ရှူတာပတူတော့ဘူးပေါ့။အဲ့တော့ဥပါဒေခန္ဓာကိုသူကကြည့်ကြ။အဲ့တော့ကြည့်တဲ့အခါကျတော့ဒေအတ္တတံဟာအတ္တတမိတိပဇာနာတိပတ္တတံဟာပတ္တတမိတိပဇာနာတိပဲ။ထွက်လေဟုထွက်လေလို့ရှူတယ်ဝင်လေဟုဝင်လေလို့ရှူတယ်။ဒီကံဟာအတ္တတံတော့ဒီကံအတ္တတမိတိပဇာနာတိရှိရှိထုတ်ငါသက်ရှိရရှိရှိလို့ပြီးတယ်အဲရတ္တအတ္တတော်ပေါ့တကယ်လို့တူတူပဲအသက်ရှိရဆိုတဲ့တူတူသက်ရှိရအဲ့တူတူပဲအသက်ရှိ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 ပဲအသက်ရှိရှိကြမ်းကြမ်းပဲအသက်ရှိရှိမှုမှုပဲအသက်ရှိရှိအဲ့ဒီအသက်ရှိရတွေကဥပါဒณะခန္ဓာဟုတ်ကဲ့အဲ့ကြည့်ဥပါဒณะမဟုတ်ပဲနဲ့ဥပါဒณะခန္ဓာမဟုတ်ပဲနဲ့ကြမ်းကြမ်းပဲအသက်ရှိတယ်မှုမှုပဲအသက်ရှိတူတူလည်းသက်ရှိနိုင်တယ်ရှည်ရှည်လည်းသက်ရှိနိုင်တယ်ဥပါဒณะခန္ဓာမဟုတ်ဘဲနဲ့လည်းပေါ့တာဥပါဒณะခန္ဓာဖြစ်ပြီးတော့လည်းကြမ်းကြမ်းလည်းသက်ရှိနိုင်တယ်နူးနူးလည်းသက်ရှိနိုင်တယ်ရှည်ရှည်လည်းသက်ရှိနိုင်တယ်တူတူလည်းသက်ရှိနိုင်တယ်ဥပါဒณะခန္ဓာမဟုတ်ဘဲနဲ့လည်းဖြစ်နိုင်တယ်ဥပါဒณะခန္ဓာဟုတ်ပြီးတော့လည်းဖြစ်နိုင်တယ်ပေါ့အဲ့တော့အတ္တကရဆရာအဲ့ဒါကိုအခွင့်မပါအခွင့်မပါတော့ဩတို့ရှိရမှာဥပါဒณะခန္ဓာပဲရှိရမှာလို့ဆိုတာအရက်ကရာမသိတဲ့အခါကျတော့အသက်ရှူဆိုရှူလာရှူရှူလာရှူတို့တို့ရှူရင်တို့တို့ရှူရှေးရှေးရှူရင်ရှေးရှေးရှူနေပါလားရှေးရှေးရှူနေပါလားလို့ရှူဟောအဲ့ဒါလိုပဲသူကနေပြောတော့အဲ့ဒါမိုက်ပါလေသူပြောတယ်မိုက်သွားလိုက်တော့မသိတော့ဘူးဆိုတော့ဒါတော့ရင်တို့တို့အသက်ရှူတာကိုဥပါဒณะခန္ဓာဟုတ်လားမဟုတ်လားလို့ပြောအရင်စောကြောကိုကောင်းအဲ့တော့မာတိဗရတုတ်တန်ကြီးကိုဆောင်းတဲ့ပုံစံတွေစာရိပ္ပတိပတိမင်းရပေါ့ဗျာသာသနာနှစ်400ပတိမင်းရပေါ့သာသနာနှစ်400ကျမှစာရိပ္ပတိပေါ့အဲ့ဒီအပြည့်ကိုပြောအောင်တရားပွင့်တဲ့အချိန်ကနေပြီးတော့နှစ်400ကြီးဒီစာတွေကိုနှုတ်အချင်းချင်းနဲ့ဆောင်းလာမကျုပ်ကဆောင်းတာသူဆောင်းတာကိုသုတ်တေသွားတော့ဟိုဓမ္မတော့ဆောင်းဟိုဓမ္မတော့တေသွားတော့အာဟိုဘာလို့ဆောင်းအဲ့လိုအချင်းချင်းဆောင်းကြတာဆိုတော့ပြောမစင်တော့ဘုရားတွေပါနေတယ်ဘုရားတွေပါနေတယ်ဆိုတာ
คุณอาดีเทลเลวเลวโตโรชูเชเชชูแตนแนชูนูนูชูเนี่ยน่ะပြောနေတာဥပါณะခန္ဓာเอออนุบาลในขณะที่ได้ดูรู้ละสิสิละแจแนละนี่ดาลัวอะบาอยู่ๆเขาเปิดจังแล้วตะคาสิทธิ์กูชื่อได้ครับสิทธิ์ดานุบาลตะชื่อได้ครับอ๋อแล้วโอ้สิทธิ์ดิโล่นนี่ละสิล่วนนี่ละรู้สึกชื่อบ่สิทธิ์กုတ်นี่ละสิกုတ်นี่ละรู้สึกเออดากามะสิทธิ์ขึ้นเนี่ยสุกามะสิทธิ์ขึ้นได้รู้สึกเออแล้วบ่ได้กามะลุ่ยออกได้สิဖြစ်တယ်ဆိုกามะลุ่ยออกได้สิဖြစ်တယ်ဆိုဝတ္တဥဒ္ဒရာစိတ်တာဝတ္တဥဒ္ဒရာဤစိတ်ပဇာနာတိတောဒ္ဒရာစိတ်တံဒီပဇာနာတိအနုဒ္ဒရာဝစိတ်တာဟာအနုဒ္ဒရာစိတ်တံဒီပဇာနာတိဆိုနုဒ္ဒရာစိတ်တာဆိုလောကုတ္တရာစိတ်နုဒ္ဒရာစိတ်တာဒီလိုရှိရမယ်ဆိုဥပါဒနဲ့ခန္ဓာမဟုတ်ဥပါဒနဲ့ခန္ဓာမဟုတ်တာဟိုလည်းပဲဒီထဲမှာရှိခဲ့တဲ့ဟာထည့်ထားတာကြည်ရင်အဲဩတာကိုတည်းဘယ်လိုရောက်လဲနောက်တစ်ခါသမန္တုပဒနာကြတော့လည်းအဲနိဝရဏတွေရှိတယ်။တောဒိတာပေါ်နိဝရဏတွေရှိတော့နိဝရဏတွေရှိလာတယ်ဒါပဲ ਨੇ ။နောက်ဘုဇင်တွေလည်းရှိနေတယ်။ဟာဘုဇင်တွေကတကယ်ကြတော့လောကုတ္တရာဖြစ်တယ်။ဘုဇင်တွေကရှိအောင်မဟုတ်ဘူး။အဲ့တော့ဩလို့ဓမ္မလို့ဆိုတဲ့ဟာတွေအကုန်ရှောက်ထည့်တာပေါ့။ဥပါဒနဲ့ခန္ဓာဓမ္မနဲ့တော့ပါ။ဥပါဒနဲ့ခန္ဓာဓမ္မမဟုတ်တဲ့အနုပါဒနဲ့ခန္ဓာဓမ္မတွေလည်းပဲ။တော့သတိဉာဏ်ရှိကြတဲ့မှာသွားထည့်ထားလို့ဖြစ်တယ်အော်သူတို့ကဥပါဒနဲ့ခန္ဓာပဲရှိရမှာလို့ဆိုတဲ့အသည့်ငုတ်ခဲ့တာဟုတ်ခဲ့တော့အဲ့ဒါဆောင်တဲ့ခန္ဓာအူတွေဝင်နေတာပြောပြောတော့ဒါကမှလည်းအခုဒီကကြားရတာဘုံမှန်ပြီးပြီးကြလားဒုရှုတယ်ဆိုတာဒုလုပ်တဲ့ခန္ဓာနဲ့အတူတူဖြစ်တဲ့ဟာတွေပဲရှိရမှာလို့ဆိုတာကိုအကြံပြင်းအဖြစ်တော့ပိုက်တော့တာလို့ပြောပြောဒုလုပ်တဲ့ဒုရဲ့ကံလို့ဆိုတဲ့အရာလုပ်တာနဲ့ဆက်လင်းတာမဟုတ်ရင်တို့ရှိွက်ကိုမဟုတ်ဘူးသူ့ကိုမကောင်းဘူးလို့လည်းပြောကြမလို့မကောင်းတယ်လို့လည်းပြောကြမလို့ရှုတယ်ဆိုတာမကောင်းဘူးလို့ဆိုတဲ့ဟာကိုမကောင်းဘူးမှသိပြီးတော့မကောင်းဘူးကနေပယ်နိုင်ဖို့ရတယ်ရှုရတာလေအဲ့လိုဆိုတော့ဒါတန်ရောက်နေမှာကံနဲ့အတူတူဖြစ်တဲ့ဟာဖြစ်မှာဥပါဒနဲ့ခန္ဓာဖြစ်မှာပေါ့ဗျအဲ့လိုကာဥပါဒနာပဲဖြစ်ဖြစ်ယုတ်ကြီးရှိတာပေါ့နော်ကာဥပါဒနာဝေဒနာဥပါဒနာပဲဖြစ်ဖြစ်စိတ်ဓာတ်ဥပါဒနာပဲဖြစ်ဖြစ်ဓမ္မဥပါဒနာပဲဖြစ်ဖြစ်ကျုပ်တို့ရှုတာကျုပ်တို့ကံနဲ့အတူတူဖြစ်တဲ့ရုပ်ကာယကျုပ်တို့ကံနဲ့အတူတူဖြစ်တဲ့ဝေဒနာကျုပ်တို့ကံနဲ့အတူတူဖြစ်တဲ့စိတ်ကျုပ်တို့ကံနဲ့အတူတူဖြစ်တဲ့သဘောတရားအဲ့ဒါကလည်းတို့ရှိကြရလို့ဆိုတာကိုစာပေဦးလွန်ပြီးတာကဒကမအတိုင်းချပြီးတော့ပြီးသွားပြီလားလို့ပြောတော့နော်အာတကယ်တော့အကုန်လုံးတို့ဆောက်ရှုရမှာပဲလို့အဲ့လိုပြောသဘောမလုပ်ပါဘူးပြောသဘောလုပ်ရင်ဒီပါးဒီပါးပဲပဲတက်သွားပါလို့ပြောဒီပါဒီပါပဲတက်သွားမယ်ဆိုရင်တပြာနေပြီးတော့မထနိုင်ပါဘူးလို့ပြောရအောင်ဒီပါလို့ရင်ဒီပါတဲ့လည်းနေတာပဲအာယူပါလို့အာယူပါတဲ့လည်းနေတာပဲအဲဒီလိုဆိုတော့တပြာမထွက်တော့ဘူးအခုတော့အဲဒီလိုမျိုးလို့မဟုတ်ရပြီအောင်ဟောကံတို့ရှိတော့ကံဥပါဒနဲ့ခန္ဓာဒီဥပါဒနဲ့ခန္ဓာနဲ့အတူတူဖြစ်တဲ့ကာယတွေပဲဖြစ်ဖြစ်ဝေဒနာတွေပဲဖြစ်ဖြစ်စိတ်ဓာတ်တွေပဲဖြစ်ဖြစ်ဓမ္မတွေပဲဖြစ်ဖြစ်ပါလို့ရှိအောင်ဖြစ်တယ်အဲ့လိုမျိုးလေးသိတဲ့ပါဆက်တဲ့အားလေးကိုပြောပါမယ်။အဲ့လိုဆိုတော့ကိုယ့်ရဲ့ရှုရမယ့်နယ်ပယ်ကလည်းကျင်းပါလိမ့်မယ်။ရှေးကတော့သူ့ညာတိုင်းရှုနေရတယ်။သူ့ညာတိုင်းရှုနေရတယ်လို့တချို့တွေလမ်းလျှောက်တာကိုရှုရတယ်။ခြေောက်ကိုကြွတယ်။ကြွတယ်ဆိုရင်လည်းကြွတယ်လို့ပြရမယ်။ကြွပြီးနောက်ရှေ့ကိုလမ်းရမှာပေါ့။အဲရှေ့လမ်းနေလို့ပြော။လမ်းပြီးနောက်ရှေ့ရောက်တဲ့အခါကျဒီခြေောက်ကိုဖြတ်ชาเลยทีเดียวดินชีเราชาပြီးတော့လည်းနောက်ကြာကြာနေတဲ့ခြေောက်ကိုအကြွားကြွားတယ်လို့ခြေကိုနှားရမယ်နှားတယ်ခြေနှားကြာချာချတယ်လို့ဒါလမ်းသွားတာရှိတာလို့ဒါလမ်းသွားတာရှိတာဒီရှိရောဟုတ်တကယ်တော့ကျုပ်တို့ကသွားခိုးဖို့သွားတာလေဖို့သွားနေပြီလားတော့တခြားတခြားကုသိုလ်ကံတွေပဲဖြစ်ပြီးဒီပါကုသိုလ်ကံတွေပဲဖြစ်ပြီးအာယဘကုသိုလ်ကံတွေပဲဖြစ်ပြီးလုပ်ဖို့ရသွားနေတာအဲ့ဒါအလုပ်သွားနေတာဒါဆိုရင်တော့ကံနဲ့အတူတူဖြစ်တဲ့အသွားဖြစ်တယ်ကံနဲ့အတူတူဖြစ်တဲ့အသွားဖြစ်တော့ငါသွားနေတာဟာဥပါဒံနဲ့သွားနေတာဥပါဒံမဲ့ပြီးသွားနေတာလားဆိုတော့ကံအတွက်သွားနေတာလားကံမဟုတ်တာအတွက်သွားနေတာလား
การเรียนตัวนี่แหละเสียถ้าตัวอาจจะยุ่งการหลุดยุ่งมาหลุดยุ่ยงนั่นเดียร์เลยนะแต่น่าเอริฮาวเราเป็นที่มาแต่ที่เราที่มาแต่เอริกูตัวเราที่จะพูดอย่างเดียวกันตัวเราชิบหายตัวเราที่จะพูดอย่างเดียวตัวเราชิบหายเนี่ยนะการเรียนตัวเราละการมองเห็นเนี่ยประชาชนได้ที่อยู่ตัวเราเราดูมันค่อยละเขาค่อยละเด็กอาจจะตัวเราใจหูตัวในเดียวที่อยู่อย่างเดียวผู้ที่เราผู้จ้าเนี่ยที่อยู่นั่นเนี่ยที่เราได้มาเจอชาเนี่ยผู้เอราวัณจ้าเลยนั่นเนี่ยชาเลยไอ้ดอกม้าหันอยู่ย่อไอ้ดอกตัวอ่ะเลือดเลือดใช่ปะเบลูดลูยี่อะตัวนี้อะไรอายุกี่ตัวนี่ตัวนี้อะเบลูลูกผู้อะเบลูใช่ไหมตู้ลูกเนี่ยใจเนาะที่ชุกแบบเช็คผู้เดียวเบลูดลูกเบลูลูกวิธีเดียวแล้วป้องกันเบลูตัวย่อเนาะทำไมได้อะการลูกเสียผู้บาดเจ็บเนี่ยขันตาเนี่ยอายุรู้ชิดเด็ดตัวอะไรตัวอะไรประตูยาวดีตัวอะไรมาแล้วที่ประตูยาวดีตัวอะไรชีวิตเนี่ยตัวเนี่ยประตูยาวดีตัวอะไรชีวิตเนี่ยอายุรู้ได้การเนี่ยอายุรู้ชิดเด็ดตัวเรื่องที่เราติดตัวเราไปช่วยมาเรื่อยๆไอ้เรื่องเราที่กู้ชีวิตมาเนี่ยกู้เดียร์ชีวิตฮะอุบัติเหตุขนาดพี่มาอุบัติเหตุขนาดพี่ลาลุสเลยแต่ก็นี่เนี่ยมีโอกาสสิการมีโอกาสการวิบากกิริยาต้องมีมีโอกาสการวิบากกิริยาต้องมีมีโอกาสเลยลุยยาสิลุยยาสิขันซายยาสิบาปที่ชื่อหรอกรรมยอดอุบาทไม่ขนาดกรรมไม่ยอดได้หาสิเนาะเกลอาไว้ผิดๆลุกอาไว้ผิดๆขันธ์อาไว้ผิดๆสิกขูอาไว้ผิดๆตบอเตยเตยอย่าไปผิดๆชื่ออะไรกูรู้ๆที่ถูกกิริยาปฏิบัติของมันนี่ชื่อเนี่ยแต่ว่าเอาลุกอาไปผิดพูดเลยเอาผิดอาไปลุกพูดเลยลุกสลายอยู่เนี่ยเลยมีบาปเลยทีเดียวไอ้เนาะการเหมี่ยวตากันเหมี่ยวตะละไม่เหมี่ยวตะละတော့ကြည့်ရတယ်การเหมี่ยวတာเนี่ยอดุรุဖြစ်တယ်ตွားတာပဲဖြစ်ဖြစ်ထိုင်တာပဲဖြစ်ဖြစ်ยัดတာပဲဖြစ်ဖြစ်ไอ้ด่าပဲဖြစ်ဖြစ်สะท้าပြောတာပဲဖြစ်ဖြစ်อู้ๆด่าပဲဖြစ်ဖြစ်ยินดีจริงๆเลยสอนน่ะပဲဖြစ်ဖြစ်ซ่าน่ะပဲဖြစ်ဖြစ်อะห่าชูออกการเหมี่ยวတဲ့ဟာเนี่ยอดุรุလုတ်တဲ့ဟာဖြစ်တော့ชูออกคุณน่ะ30กว่าท่าตาเลยเว้ยไอ้ล่ะการเหมี่ยวတဲ့ဟာเนี่ยဖြစ်တော့ชูออกการเหมี่ยวတဲ့ဟာเนี่ยမဟုတ်ဘူးဆိုရင်တော့ตู้อุบาทในขณะมาพบกันตัวชั่วตู้ชื่ออย่างนี้รู้สึกแค่มาอลุไม่ชุบมาสิครับนี่คือยกไปคือนี่ก็ทํามาแล้วครับอ๋อทํามาแล้วนี่ชื่ออะไรชื่อการเรียนรู้ชื่อทํามาชื่อการเรียนรู้ครับครับเลยอ่ะกําชื่อนี่ได้ล่ะจริงป่ะครับอ๋อมันแน่ๆครับเสื้อขณะชื่อนี่ล่ะรู้จริงป่ะอ่ะถ้าขณะมาไม่เว้ยเนี่ยรู้ละนะครับแต่ทีเกลุมาโกอคุซวยขนาดตะคู่มาชิดๆเลยเนี่ยอย่างน้อยอ่ะซวยขนาดตะคู่ชิดแค่กูได้ครับอย่างน้อยอ่ะซวยขนาดชิดแค่กูได้หาตะคู่กูเปลี่ยนชินเนี่ยได้อ๋อรู้แล้วเสร็จอติตังว่าตากตังว่าปิสุปันนวาเนี่ยตะคู่ชิดนี่แหละซวยขนาดมาหมดกูอติก็ซวยขนาดเลยอ่ะอนาคตมาซวยขนาดชิดๆสิไอ้นี่ซวยขนาดหาหมดกูง่าหมดกูง่ากูได้หมดกูเลยใช่ป่ะไอ้แล้วตะคู่ปิสุปันมาซวยขนาดชิดไม่ใช่แม้อันนี้ก็ซวยขนาดตะคู่ผิดไปแล้วพอวิชิได้อนาคตมาผิดบ่แม้ซวยขนาดก็เปลี่ยวไปชิได้อ๋อเลยบอกว่าอดีตว่าอนาคตว่าปิสุปันนวาเลยทีเดียวอดีตก็ซวยขนาดแล้วผิดๆซวยขนาดยุบไปผิดๆอคู่ปิสุปันซวยขนาดยุบไปผิดๆอนาคตซวยขนาดยุบไปผิดๆชิได้แต่ถ้าอดีตอนาคตปิสุปันเนี่ยแล้วก็ดูรีว่าอาตานีว่าကိုယ်နဲ့ဝေးတဲ့နေရာကရုပ်ပဲဖြစ်ဖြစ်ကိုယ်နဲ့နီးတဲ့နေရာကရုပ်ပဲဖြစ်ဖြစ်အဲ့ဒါလည်းရှိလို့ရကိုယ်အတွင်းကြတဲ့ရုပ်ပဲဖြစ်ဖြစ်အပြင်ကြတဲ့ရုပ်ပဲဖြစ်ဖြစ်အိဇတ်တံဝါပိဒါပါပဲအိဇတ်တံဝါအတွင်းဖြစ်တဲ့ရုပ်ပဲဖြစ်ပိဒါပါအပဖြစ်တဲ့ရုပ်ပဲဖြစ်ဖြစ်အိဇတ်တံဝါပိဒါအဲနောက်ပါလေဒီလေးပါအာတန်လေးပါအတုခုမှမှာဟောလာရကြပါကျမ်းရဲ့ရုပ်ပဲဖြစ်ဖြစ်လူရဲ့ရုပ်ပဲဖြစ်ဖြစ်ဆိုတော့တစ်ဆက်တစ်ဖြည့်ပြရတဲ့အတိတ်အနာဂတ်ပြစ္ဆုတ်ပါဆိုတဲ့ကာလ၃ပါအဲ့ဒီကာလ၃ပါမှာဖြစ်တဲ့ရုပ်တွေတဲ့ရုပ်တွေဥပါဒ်နဲ့ခန္ဓာရုပ်ဖြစ်ရှိရတယ်။
นั่นแหละค่ะพอลาริกาดุดุมาทีน่าเป็นอีดาไอ้ลูอัจฉีนี่บ่นตัวเราอัจฉีนี่อยู่อัจฉีนี่ยกถึงแล้วเว้ยอุบัติในขณะนั้นคือชื่ออย่างเงี้ยนั่นแหละค่ะอตื้นจ่าได้อเปลี่ยนจ่าได้อนี้ผิดได้อเวผิดได้รู้สึกแล้วฐานะยุคฐานะยุคถึงแล้วเว้ยเบฐานะยุคคือชื่ออย่างเงี้ยเบฐานะยุคคือเบฉีเนี่ยยุคคือเบกาละยุคคืออุบัติในขณะยุคคือชื่ออย่างไอ้อุบัติในขณะนี้เสร็จแล้วก็ไม่ทราบไอ้หลุญโหลชูโหยางแบบโหแล้วก็เนี่ยนักได้แล้วมาตกนะฮะที่ที่เชิญก็ทําได้เยอะทาแก่ละဖြစ်တယ်ด้วยไอ้อุบัติในขณะยุคส่วนတော့တွေ့อ่ะจริงๆถามใช้บ่เอเชียสกาเนี่ยပြောมั้ยเสียเป็นเนี่ยฮะတွေ့ๆเป็นเฉิงอ่ะတွေ့ๆဟုတ်တော့เป็นรู้อฉีนี่မျိုးอ่ะပဲတွေ့ๆอุบัติในขณะยุคส่วนတော့ชูเอราอาโมชูอาโมชูอากูเลยอัดอ่ะรู้ชัดหมดไอ้หลุญโหลชูโหชูกั่วกูที่ที่จะจัดลงได้มาหรือยอมอุบัติในขณะยุบไปเวนาชุบไปเลยอุบัติในขณะเวนาไปปัญญาติขาระเวนิเนชุบไปเลยอุบัติในขณะที่ได้ปัญญาอุบัติในขณะที่ได้ติขาระอุบัติในขณะที่ได้เวนิขณะ5บาเรอ่ะหมดอุบัติในขณะไอ้อุบัติในขณะที่ได้ยุบในปัญญาติขาระเวนิเนโหชุบได้ขณะတော့อติกะหาเลชวยชุบวิสุบังหาเลชวยชุบนัตถะหาเลชวยชุบအမီးအားရှိရှိအဝေးအားရှိရှိအတွင်းထဲအားရှိလေရတယ်ဒီဘက်ကအားရှိလေရတယ်အကျန့်ရှိလေရတယ်အမှုရှိလေရတယ်ဟုတ်ပါတော့အဲဆက်တစ်ဖြေရတယ်အဲဆက်တစ်ဖြေပြရှင်တဲ့နေရာပြရှိလေရတယ်ဆိုတော့အဲအဲ့လိုမျိုးလေးဘွားနေပြီးတော့ချုံချုံငုံငုံတို့တိတိလိုက်တာတကယ်ကတော့တိရမှာတော့ဥပါနေခန္ဓာဥပါနေခန္ဓာဆိုတော့ဘယ်ဟာဥပါနေခန္ဓာဖြစ်ဖြစ်ဘယ်လိုပြောတော့ဟောကခုနဆက်တစ်ဖြေရတဲ့ချုပ်ခါတကယ်တော့ဘာဟာဥပါနေခန္ဓာဖြစ်ကိုကိုဝါနေခန္ဓာပြုသူဝါနေခန္ဓာပြုရှုရရှိအဲလိုပဲဒါသူများဥပါနေခန္ဓာဟိုအဝေးဥပါနေခန္ဓာပြုဒီအိန္ဒိယဥပါနေခန္ဓာပြုရှုရရှိအတိတ်ကဥပါနေခန္ဓာပြုရနာယဥပါနေခန္ဓာပြုရှုရရှိလို့ပြောရတာအဲလိုဥပါနေခန္ဓာဆိုတော့ပြရတည်နေတာရှုရှိအဲအဲလိုရှုလို့ရှိရင်ကတော့ရှုတဲ့အခါမှာသူ့ရဲ့ပျက်စီးတာသူ့ရဲ့ကိုယ်မဟုတ်တာသူ့ရဲ့ဒါသိုးမရတာပေါ့နော်သူ့ရဲ့ဒါသိုးရတကယ်လည်းသူကသွားနေတာတကယ်လည်းသူကကိုမဟုတ်ကိုမဟုတ်တာဘာလို့ဥပါဒကနာတက်ဟုတ်လဲကံကိုလို့တာမဟုတ်တာဆိုတော့ကိုလို့တာမဟုတ်ဘူးလို့ပြောကိုကလုံနေတာဥပါဒကနာပြည်ပြီးခိုးတယ်လို့ရှိရဲ့ကိုခိုးတာမဟုတ်ဘူးလို့ဒါပြောရတယ်ကိုသွားခိုးတယ်သူများကိုလိန်ပြီးလို့ဆိုလို့ရှိရင်ပဲလိန်တာကိုလို့တာမဟုတ်ဘူးလို့ဒါပြောတာကိုလိန်နေကိုလိန်နေရတယ်လို့ဒါပြောကိုလိန်တာလည်းမဟုတ်ပြောလို့ဆိုတော့ပြိလိတာကလည်းခိုင်းနေတာလုံးရအောင်။ဟိုနတ်ကတော့နောက်ဝင်ပြီပေါ့။အဲ့တော့နောက်ဝင်ပြီဆိုနတ်စကားကြီးပြောနေတာလား။နတ်စကားကြီးပြောနေဆို तू ပြောနေတာ तू ပဇက်ကြီးကပြောနေတာ။ तू ပဇက်ကြီးကပြောနေလို့ तू ပြောနေလားဆို तू ပြောနေတာပေါ့။ तू နတ်ဆက်သွားတဲ့အခါကျမေးကြည့် तू ဘာမှမသိဘူး။ तू ပြောတာမဟုတ်လို့ तू မသိတာပေါ့။ကိုယ်လည်းအကျက်။အဲ့တော့ဥပါဒေခန္ဓာကိုဖုတ်ဘူး။ဥပါဒေခန္ဓာအနတ္တပဲပေါ့။ဥပါဒကနာကိုမဟုတ်တဲ့အတွက်ကိုမဟုတ်တဲ့ဟာကပြည့်စုံပါပြည့်စည်တဲ့ဟာအကောင်းဆုံးနဲ့ဖွာပါကိုမဟုတ်ဘူးပြည့်စည်တယ်ဖွာတယ်ကိုမဟုတ်တာအနတ္တပြည့်စည်တာအိစာဖွာတာကဒုက္ခအိစာရဲ့ဒုက္ခရဲ့အနတ္တရဲ့လို့ဥပါဒကနာလက္ခဏာကိုကျွတ်တော့တိနေပြီးပြီလို့ဆိုရတယ်ဒီအိစာဒုက္ခအနတ္တဖြစ်တဲ့ဟာကိုငါလို့ပဲမှတ်နေတော့ငါဟာလို့လည်းမှတ်နေတော့အခုလေအတားလို့လည်းမှတ်နေတော့ဒါဆိုလို့ပြတော့တယ်เนาะအဲလိုဆိုလို့ရှိပါလို့ပြောတော့ဒါကအနတ္တလက္ခဏာသုတ်တံကပြောတဲ့ရှုွက်တည်းပါပဲเนาะဒါအနတ္တလက္ခဏာသုတ်တံဆိုတာမြတ်စွာဘုရားပထမဆုံးပြည်သာဝတိတို့ကိုတပည့်ဆက်ကြဟောတယ်ဆိုတာသိရတယ်ပေါ့เนาะတရားဟုတ်တပည့်ဆက်ကြဟောတာပထမတည့်ရတော့နာမဟောတာတွေတပါးပဲပြီးတယ်ပေါ့အဒုတိယတည့်ရကြတော့လည်းပဲတဘာပဲကြည့်တယ်ပြော။အတတိယတည့်ရလည်းတဘာပဲကြည့်တယ်ဆိုတော့၅ရက်ကိုခေါ်တယ်။တပည့်ဆက်ကြောင့်၅ရက်ခေါ်လိုက်တဲ့အတွက်၅ပါလို့တပည့်ဆက်ကြောင့်တိသွားတပည့်ဆက်ကြောင့်လည်းတိသွားတော့ဥပါဒေနဲ့ခန္ဓာဆိုတာဘာလို့ဆိုတော့တိသွား။ဥပါဒေနဲ့ခန္ဓာဘာလို့တိရလဲဆိုတော့ဒါဒုက္ခပဲ။ဒုက္ခရိယတစ္ဆာအတူတိသွားတယ်။ဒုက္ခရိယတစ္ဆာတိတော့ဩဒီဒုက္ခရိယတစ္ဆာဆိုတာဒါကိုငါလို့ထင်လို့ငါဟာလို့ထင်
คิดดาวสอตมุริยะอริยะเทศาติตมุริยะอริยะเทศาติတော့ဒုက္ခဖြစ်တာရဲ့ဒါဒုက္ခမငြိမ့်နေတဲ့ဟာလို့ဒီတော့ဒုက္ခငြိမ့်နေဆိုတာလေဒီရောဒါအริยะเทศาလည်းဒီအဲ့တော့ဒုက္ခတမုริยะဒီရောဒါမဲကလို့ဆိုရဲအริยะเทศา၄ချက်ကိုဓမ္မစကြာကိုကြားလိုက်တဲ့အတွက်ဘုရားနာပါတိတာဒီတော့နာရဲ့မြောက်တဲ့နေ့ပြီးသွားတဲ့ခါကျတော့ဟောအနတ္တလက္ခဏသုတ်တံဟောတော့တာနတ္တလက္ခဏသုတ်တံလည်းပဲတူတူဟောတာဒါကမှဤတူတူကြွားပြောတာမဟုတ်ဘူးတပားမှမသိဘူးနတ္တလက္ခဏသုတ်တံဘာဖြစ်လို့မသိတာတုံးလို့ဆိုတော့အနတ္တလက္ခဏသုတ်တံဤကဲတစ်ခုလည်းမှန်တယ်ခုတ္တကဤကဲလည်းမှန်တယ်ခုတ္တကဤကဲဆိုတော့ဘူးမှမကြည့်ဘူးဘူးမှမသိရဘူးတပတ်ဆက်ကြတော့ပြန်မှန်တယ်ဆိုတော့တဏှုဒ္ဒတိပြောတယ်ဤကဲချာသာဝတ္တိကေနဲ့ခௌရကတိကေကြာအင်္ဂုတ္တရတိကေတို့ကိုချာနေတယ်အဲ့တော့ဒီဓမ္မစက်ချာလည်းပဲဘုံကြီးမှမပြင်အဲ့ဓမ္မစက်ချာမတင်ရတဲ့အခါကျတော့ဓမ္မစက်ချာရဲ့မဲ့ခင်ကြီးလေးအမှန်ကန်တယ်ဒီမဲ့ခင်ကြီးအမှန်ကန်လည်းဘာလို့ဒီပါတော့အစွန်းနေမှန်ကန်တယ်အစွန်းနေကိုမသိတော့အစွန်းနေမရှောင်တတ်အစွန်းနေမရှောင်တတ်တဲ့အတွက်မဲ့ခင်ကိုတီးတော့ဘယ်ရမပေါ်တော့ဓမ္မစက်ချာမသိတော့အနတ္တလက္ခဏာတုတ်တာနရလက္ခဏသုတ်တာဟောတာလည်းခံမြုပ်မြုပ်ယူပံဘိက္ခူဤနတ္တာဝေဒနာတိညာတိခါရဝိညာဏံဘိက္ခူဤနတ္တာလည်းဟောတော့ယူဤနတ္တိညာတိခါရဝိညာဏံအနတ္တာပဲလို့ပြောအကုန်လုံးယုတ်ပြီလို့ထင်တာယူပံလို့ပြောလိုက်တယ်ဆိုတော့ယူပံယုတ်ဟာဘိက္ခူရဟန်းတို့ဤအနတ္တာအနတ္တာပဲလို့ယုတ်ဟာအနတ္တာပဲกว่าလို့ပြောတာလို့ဆိုတော့ဘယ်ယုတ်လို့ဥပါဒနဲ့ခန္ဓာယုတ်လားအတုပါဒနဲ့ဥပါဒနဲ့ခန္ဓာယုတ်လားမသိဘူးဥဒ္ဒရယုတ်လားကံမသာယုတ်လားမသိဘူး။အာသာယုတ်လားကံမသာယုတ်လားမသိဘူး။ခွင့်ပြော။ခွင့်မပြောတာဘာလို့မပြောရလဲ။သူကတက်တက်လက်လက်တုတ်တာဟောတာပိသဝီ၅ဟုဟော။ပိသဝီ၅ဟောပိသဝီ၅ဟာရှုရမဲ့ယုတ်ကိုသူတို့သိပြီးသားဖြစ်တယ်။တန်ခိတ်တေနာပင်စုပါဒနခတာဒုက္ခ။ဟောတာလားယာ။ဟောဥပါဒနခတာဒုက္ခ။သူကသိနေပြီလို့ဆိုတော့ဒုက္ခဖြစ်တဲ့ဟာကိုသာရှုရမှာလို့ကြ။ဒုက္ခသစ္စာဒုက္ခဖြစ်တဲ့ဟာကိုသာရှုရမှာလို့ဆိုတော့ဒုက္ခရဒုက္ခမဖြစ်တဲ့ယုံကြည်လည်းရှိသေးတယ်။ဒုက္ခမဖြစ်တဲ့ဝေဒနာတွေ၊ပညာတွေ၊သင်္ခါရဝိညာဉ်တွေလည်းရှိသေးတယ်။ဒုက္ခဖြစ်တဲ့ယုံဝေဒနာ၊ပညာ၊သင်္ခါရဝိညာဉ်တွေရှုရမှာလို့ဆိုတော့သူရှုရမှာကိုရှုဖို့ပြောတဲ့အခါကျတော့အနိစ္စဒုက္ခအနတ္တရှုဖို့ပြတယ်။အဲတော့ယုတ်ကိုထူးပြောနေတော့ဝေဒနာ၊ပညာ၊သင်္ခါရဝိညာဉ်ကိုထူးပြောနေတော့ဓမ္မစကြာပြောခဲ့တဲ့အတိုင်းဆိုတော့အဲ့ဒါကိုကောက်တတ်တယ်ဘယ်ဘုန်းကြီးမှမကောက်တာအဲ့ကျေဖြစ်နေတာဒီဝင်ဝင်နေစရာအဲ့ဒီမပေါက်နိုင်တော့ပါလားအဲ့တော့မပေါက်နိုင်တော့ပါလားလို့ဆိုတော့ပေါက်တဲ့လူကြံလို့ကြတယ်ပြောတာဟုတ်လားသူတို့လည်းမတူတော့ဘူးသူတို့လည်းမတူရင်တော့အတူပဲဆိုရဲတော့ဒါလည်းမတူဘူးဘာဆိုလို့ပြောတကယ်တော့ဒီနတ်လက္ခဏာတုတ်တာသဘောပေါက်နတ်လက္ခဏာတုတ်တာသဘောမပေါက်ပဲနဲ့နရလက္ခဏာတုတ်တံကိုရှုပွားတယ်။ဘယ်ရုပ်တွေရှုလဲ။ရှုတယ်သူရုပ်တွေကောင်းရှုနေအောင်ကိုယ်ကအလုံးထုတ်ထုတ်ညင်းနေနေနေတိုင်းလမ်းနဲ့လမ်းနဲ့ကြွားကြွားနဲ့ခြားထိုင်ထိုင်နေတဲ့ပေါ့ဗျာ။တခါပြောရင်ပြောတယ်ပြောတယ်စားစားတယ်စားတယ်နဲ့ရုပ်တွေရှုတာ။ဘိုင်းလိုက်တယ်။လို့ပြောတော့မရှုအောင်ဘူး။ရှုမယ်ရုပ်မဟုတ်တာတွေတော့ရှုနေတဲ့အခါကျတော့ဒါကင်းနဲ့ပေါင်းနေထိုးပြပါရဲ့လို့ဆိုရင်အလုံးလိုက်တဲ့နေရာထိုးပလိုက်တဲ့စိတ်တော့ဘယ်လိုလုပ်မလဲကြာတော့အဲလိုသူတို့အဆိုင်တဲ့နေရာကိုလုံးထုတ်လိုက်တယ်သူကပဲပေါင်းထုတ်ပါသူတို့ပေါင်းရင်ထုတ်တာပေါ့ပေါင်းမှမသိတာကြီးသူကပေါင်းမှဆိုင်တယ်မှမသိဘူး။ဟောအဲဒီကကြာတော့လူရဲ့ရုပ်ဝိညာဉ်တဲ့ခါရဝိညာဉ်တွေကိုထိုးပလိုက်တာ။တကယ်တော့လူဒီမှာအပူရောက်နေတဲ့ကံကနေဖြစ်စီတာဆိုတော့အပူရောက်နေတာ။ဟောဆိုဒီကံကိုလုံးတော့မှမဟုတ်ပဲသူ့ရဲ့ဆက်လက်ပြီးကြာတာ။ဒီလာနေရဆက်လက်ပြီးခလာတဖြစ်လဲပြီးတော့ကံမြောက်လာဘူးအဲ့ဒါပေါင်းတယ်ဒီမဟုတ်ဘူးဒါပေမဲ့လူရောင်ကတော့ဆောင်းနေတယ်လူလူလိုပဲကံထူဘူးအဲ့ဒီလူရောင်ဆောင်းနေတဲ့အဲ့ဒီရုပ်ဝင်တဲ့တရားတွေခါဝင်နှုတ်ပြတုတ်ပြဟိုရံအတွက်နတ်ရလက္ခဏာတုတ်တာခေါ်တာဟောပဲနတ်ရလက္ခဏာတုတ်တာကပြောချက်ကိုဘယ်သူမှနားမလဲဘယ်သူမှနားမလဲတဲ့အခါကျတော့ရုပ်တွေကိုရှုဝိညာဉ်တွေလာခဲ့ကိုရှုပညာရည်သင်္ခါရတွေဝင်နေဆိုတော့အကုန်ရှုတယ်ဒါကအဲ့လိုမျိုးရှုတော့ဟာရစိတ်တွေလည်းအကုန်ရှုအဲ့လိုရှုတဲ့အခါကျတော့တွားတယ်ဒီပါးယူပါတယ်ခါတိုးတို့ပြောတော့ဟာအဲအဲ့တော့ပြောမစင်တော့
နဲ့လည်းကနာတုတ်တာပဲနားမလည်လို့ပြောအခုဒီကမမိတာတွေယောဂနေပြီးဥဒေကျထားပြီးပြောတယ်အနတ္တလက္ခဏာတုတ်တာမပြောဘူးနော်အနတ္တလက္ခဏာတုတ်တာဟာသူ့ရဲ့ရှုွက်ဖြစ်တဲ့ရှုွက်မှာအရှုခံရမယ့်အရာပေါ့အရှုခံရမယ့်အရာကိုရှုွက်ခေါ်တယ်ဆိုတာအရှုခံရမယ့်အရာကိုသူကပြောတယ်ဆိုဥပါဒနဲ့ခန္ဓာတွေပဲဥပါဒနဲ့ခန္ဓာလွဲလို့အရှုခံရမယ့်အရာရှိဒါအနတ္တလက္ခဏာတုတ်တာပြီးပြောတယ်ခန္ဓာပြောတဲ့အတိုင်းပဲနေသဒုက္ခအနတ္တလို့အနတ္တလက္ခဏာတုတ်တာပြောတယ်။နေသဒုက္ခအနတ္တတယ်မကဘဲနဲ့အဲ့ဒီနေသဒုက္ခအနတ္တဖြစ်တဲ့ဟာတွေကငါမဟုတ်ဘူးငါမဟုတ်ဘူးငါကိုယ်လည်းမဟုတ်ဘူးလို့ဆိုတဲ့ဟာတွေလည်းပြီးပြောတာ။အဲဘုရားဘာပြောလဲဆိုတော့အနေသဒုက္ခအနတ္တဖြစ်နေတဲ့ဟာတွေကိုတဲ့။ဣဒံမမအဲ့ဒါတွေကငါဟာတွေလို့ယူရင်တဲ့သဘလို့ရူပလျောက်ပိုင်ပါတဲ့။တကယ်လို့အနိစ္စဒုက္ခအနတ္တဖြစ်တဲ့ဟာတွေကိုငါလို့ရှိတယ်။ဒီတော့ကပတ္တမိပေါ့။ဒီတော့ဒီငါရဲ့ရုပ်ဝေဒနာတရားတခါရဝိညာဉ်ညာအနိစ္စဒုက္ခအနတ္တဖြစ်နေပြီမဲ့အာနာဒီအတ္တမိဖြစ်။ငါလို့ရှိရတော့ဝနာ။ဒါမတော်ဝဘူးဗျာ။ဒီပြဿနာကိုပြောကြတာပေါ့။ငါရဲ့ကိုယ်ရဲ့အတ္တလို့ရှိရတော့ဝမလား။တော်ဝဘူးဗျာ။အဲ့လိုမတော်ဝဘူးဗျာလို့ဆိုတာတွေကိုဒီသာကြီးတို့ကလျှောက်ပြီးတဲ့ခါတည်းမှာအဲရံကိစီရူပန်ဒိဋ္ဌနာရကပိစုပန်နိုင်တဲ့သူကနေဟောက်ကပ်ပေါ်ချက်ပေါ်လာ။ဘုရားလိုပဲဥပါဒေခန္ဓာရုပ်ဆိုင်ပဲအတိတ်ကအာဟုအနာဂတ်ကအာဟုပိစုပန်အာဟုအဒီအာဟုအဝိအာဟုအပင်အာဟုအပြင်းအာဟုအဲဒီဟာတွေကိုတဲ့အဲဣဒ္ဓမ္မမနေဓမ္မမဒါတော့ဖြင့်ငါမငါမဟုတ်ဘူး။ဒေသောပတ္တိဒါတော့ဖြင့်ငါမဟုတ်ဘူး။နာမည်သောအတ္တဒါရီရတဲ့ငါကိုယ်ရဲ့အတ္တမဟုတ်ဘူးလို့ဆိုတာမျိုးကိုဧဝမေတ္တယထာဘူတံသမ္မပိညာယတထပံဆိုပြီးတော့အဲ့လိုအမှန်ကန်နဲ့ဒီလိုရှိကြတာလို့ဘုရားနေလို့ဒီကိုချုပ်ပြောသွားတာပေါ့။အဲ့ပြောသွားတာကိုအခုဒီကမှာအာငါလည်းသာထပ်ရှင်းပြနေရတာလို့ပြောမှတ်ပါဗျာ။အဲ့ဒါပါအဲ့လိုမျိုးလို့ရှိတာမျိုးတော့သိတယ်။ရှုွက်ဖြစ်တဲ့ရှုခံတရားကိုပြူးပြူးကြောင်ကြောင်ထင်းနေအောင်အခုဒီစကားကိုပြောတော့တာတော့ပြူးကြောင်ထင်းနေအောင်ဆိုတော့ကံလုတဲ့အခါမှာပါတဲ့ရုပ်ကံလုတဲ့အခါမှာပါတဲ့ဝေဒနာပညာသင်္ခါရဝိညာဉ်အဲ့ဒါတွေကဥပါဒနဲ့ခံတယ်ကံလုတာမဟုတ်ပဲနဲ့ကံမမြောက်တဲ့လုပ်ငန်းလုပ်တဲ့အခါမှာကံမမြောက်တဲ့စကားပြောတဲ့အခါမှာကံမမြောက်တဲ့ဉာဏ်နဲ့ဉာဏ်ကစားကိုလည်းအားထားနေတဲ့အခါမှာရုပ်ဝေဒနာပညာသင်္ခါရဝိညာဉ်တွေရှိလိမ့်မယ်ပထမအဲဒီလိုရှိကပ်အဲကံလုတဲ့အခါမှာရုပ်ဝေဒနာတရားသင်္ခါရဝိညာဉ်ကတော့တို့တို့ကတွေ့ရတဲ့ထောက်ဆက်ရှိပါတယ်လို့ပြောတော့အဲတော့ကံစရာလည်းပြီးပါတယ်ကံစရာပြီးတယ်ဆိုတာပါလဲဆိုတော့လုံမှာတခုမကောင်းတာဖြစ်ဖြစ်ကောင်းတာဖြစ်ဖြစ်ကံမြောက်ခြင်းဘာလို့ရမှာမသိဘဲနဲ့လုံမသိဘဲနဲ့လုတာဟာကံမြောက်တာဥမာလိုပဲမင်းအလူပဲဒါမှမင်းတည်လို့ရှိရင်မင်းမင်းပို့လေးပါပါမင်းငါ့ဘုပါပါလို့ပြောတယ်ဘယ်လိုဖြစ်တော့ငါတော့မသိတော့ဘူးဒါပေမဲ့ငါ့ဘုပါတယ်လို့ပြောတဲ့ဟာကလေးကိုဘုဒ္ဓတော်ရှိဘုဒ္ဓတော်ရှိငါတော့အလူပဲနေသူအလူပဲပြီးတော့သူအလူပဲတာလောက်ရတယ်အဲအတိအမြင်နဲ့လောက်တာလို့ပြောတာမသိဘဲနဲ့လောက်တာမသိဘဲနဲ့လောက်တာဆိုမသိတာအဝိဇ္ဇာအဝိဇ္ဇာပြည့်စရာဆိုတော့အဲ့ဒီမတိတာကိုထောက်ပြီးကြတာသင်္ခါရလုပ်ပြီးပေါ့လေမတိဝဲနဲ့လုပ်တာသင်္ခါရပဲကံနေကြမတိဝဲနဲ့လုပ်တော့တိမီလုပ်တာသင်္ခါရမဟုတ်ဘူးအတိနဲ့လုပ်တာသင်္ခါရမဟုတ်ဘူးမတိဝဲနဲ့လုပ်တာသင်္ခါရပဲအဲ့တော့ငါကံမြောက်သလားမမြောက်ဘူးလားလို့ဆိုတော့လုံလို့ဖြစ်ပွားတဲ့ဖြစ်ပွားချက်အကျိုးမတိလို့လားကိုကိုကိုရလုံလို့ဖြစ်ပွားတဲ့ဖြစ်ပွားချက်အကျိုးကိုမတိဝဲနဲ့ဆိုရင်ငါကကံမြောက်တော့ဘယ်လိုပြောရမလဲ။ဘုမထဲလေးကိုနေရှု။ထဲလေးကိုညုပ်ပဲ။အဲ့ဒီပထူရဝတိတော်ဝါရောဒီပါပါ။ထဲလေးကိုနေရှု။ထဲလေးကိုနေပါလို့ရှုတာတော့မဟုတ်ဘူး။အတရားရအောင်ရှုတာ။တရားဘယ်လိုရ။ဘယ်လိုရမှလို့တော့မသိဘူးပေါ့။ဒါလုံရင်လုံရင်လည်းပဲ။တရားဆရာတွေကလည်းအဲ့ဒီပြောတယ်။ဘာမှဘုဒ္ဓတရားတွေဘာမှလုံရင်လည်းရှိတဲ့ဘုဒ္ဓတရားတွေတော့တရားတော်မှာပဲ။ရှိတာပဲပြောရအောင်။အော်ပြောရတာ။ဒီနေ့ကဒီဟာကို
ี่ยโอ้ล่ะมาเล่นเนี่ยเอ็งก็พอแล้วแหละเตียก็พอเตียก็รู้ไปเลยแหละไอ้เนี่ยโหเตียไม่รู้หรอกอ่ะตัวเป็นที่รอดมาเนี่ยพอแล้วอ่ะเตียเลยรอดมาเออคือพอแล้วเนี่ยไอ้เราไม่ตีเว้นเนี่ยหลุดอ่ะไอ้ที่เค้าเรียกไม่ชัวร์อ่ะไม่ตีเว้นเนี่ยหลุดอ่ะนี่แหละไม่ตีดาอวิชาหลุดอ่ะเนี่ยขาดาละกันเลยအဖြစ်ပြည့်ရှိမယ်လို့ဆိုရင်ဖြစ်ပြည့်ရှိဆိုဘာဖြစ်ပြည့်တော့ဒီအကုန်လုံးဖြစ်ပြည့်ပေါ့ဘုံလို့တခါလဲအဲစိတ်ကူးတာရောစိတ်ကူးတာလဲကုလို့စိတ်ကူးပြီးပြတ်သွားပြီအဲလိုပဲတခါခံစားရခံစားရလည်းဖြစ်ပြီးပြတ်သွားပြီပရမတ်တရားတော့ဘာကြည့်လိုက်ကြည့်လိုက်ရက်နေတယ်လို့ဘုံရှိဘူးပေါ့လားရက်နေတယ်လို့ဘုံမရှိဘူးလို့ဆိုတော့ဖြစ်ပြီးပြတ်သွားတာကြီးပဲဆိုတော့လည်းကြည့်ကြရရအများကြီးဖြစ်ကြည့်ရပါအဲ့လိုကြည့်တော့ဘာဖြစ်မှာလဲဖြစ်တယ်ချစ်ပြီးပြတ်သွားတဲ့ကြာပြတ်တာတွေမြင်နေကြတယ်မြင်ပြတ်တာတွေညီငွေမှာပေါ့ပါပြတ်တာတွေညီငွေတော့ပါပြတ်မှာတော့ဒါလည်းပါလိပါလုံးပြရတယ်အာပြတ်တာတွေညီငွေတွေကကြာပြတ်တာမရှိတော့ဘူးပေါ့ပါပြတ်တာမရှိတော့ပါလိပါလုံးဆိုတော့မပြတ်တာရှိတာပေါ့ပါအဲ့မပြတ်တာရှိတော့ပါလိပါလုံးဆိုတော့အဲ့မပြတ်တာနေပါမယ်ပေါ့ဟုတ်ကဲ့ကြောက်ရတယ်ပြောမယ်ဆိုတော့သူကပြောအဲ့နေပါပေါ့လို့ပြောလိုက်ကြဒါနေပါမဟုတ်ဘူးလို့လည်းကောပြောလာသူကနေပါပေါ့လို့ပြောတယ်မပြတ်တာတော့ကွာတွေ့ပြီပါလားအဲ့ဒါပြက်တာကြီးသွားပြီပြက်တာပုံသွားပြီဆိုတော့ပြက်တာကိုရောက်ပြီအဲ့မပြက်တာနေပါပေါ့လို့ပြောတယ်ကောနေပါရောက်ပြီတဲ့သူတို့ကနေပါရောက်ပြီတဲ့လို့ပြောလို့ကွာနေပါရောက်တယ်နေပါရောက်လို့ဘယ်လိုကောင်းမှလည်းမသိဘူးဘယ်လိုကောင်းမှလည်းမသိဘူးမသိဘဲနဲ့လောက်တာမသိဘဲနဲ့လောက်တာပြတာအာယူပါကုလို့တို့ပြောအောင်လုပ်ရအောင်ကံလေးလားအဲ့တော့အာယူပါကံအဲ့တော့သူတို့ကမသိဘဲနဲ့လောက်တာကံလေးဘုရားတက္ကမတင်းသားနဲ့ပတိဝဲနဲ့စားတာပေါ့။ခင်ဗျားတပည့်စားမှပြပါ။ဟောငါတပည့်စားလို့ရှိရင်လည်းလက်တော့ပါလို့ရမှာမဟုတ်တော့ဘူး။ချောက်တော့ကြွားလို့ရမှာမဟုတ်တော့ဘူး။ထိုင်လို့တော့ရမှာမဟုတ်တော့ဘူး။တပည့်စားမရတဲ့အခြေအနေပဲဖြစ်တော့တယ်ပေါ့။အဲ့တော့အာရတော့ဖြစ်ရမှာပေါ့။ဟာတုံးကဝိုးတယ်။ငါဝိုးဝိုးရမှာပေါ့။ဘိုးမိုးလို့ရှိရင်ရှင်နေကြပဲလို့ပါမယ်။အလိုနဲ့အပူလေးဆိုင်ပဲလို့ပါမယ်။အေးလေးဆိုင်ပဲလို့ပါမယ်။မိုးခရရဲ့အေးလေးပဲပါ။ပူရလေးဆိုင်ရှာဒီပူရေးချက်တာတွေဒီပါတာတွေကတော့လည်းအဝူရပေါ့။ဘယ်လိုကတိပြောဝတာ။အဲ့လိုကိုလုံးတာကလည်းအဝူဝတာပဲဖြစ်ဖြစ်အစားစားတာပဲဖြစ်ဖြစ်ဒီလိုတစ်ခုပြောတာဆိုတာပဲဖြစ်ဖြစ်နေရာခင်တာပဲဖြစ်လို့တာခင်တာပဲဖြစ်ဘုရားချင်းအကြောင်းဒီထိုင်တဲ့အကြောင်းပြောဆိုချင်းအကြောင်းအကုန်လုံးကိုတိတိပြီးလောက်တာလို့ဆိုတော့ဒါကလည်းမပြောဘူး။ဘာမှပြေဘူး။မတိဘဲနဲ့လောက်တာကံဖြစ်တာ။မတိဘဲနဲ့လောက်တာကံဖြစ်တာပဲဆိုတော့မတိတာအဝူရအဲ့ဒီဘက်နဲ့အဲမသိတဲ့အတိုင်းမနေဘက်နဲ့လုံးလိုက်ရတာကတင်ခါတင်ခါရကံလို့ဆိုတာအဲ့တော့ကံကိုတိပါလို့ပြောတော့ကံကိုတိပါလို့ဆိုတာကံလို့လုံးပြရမှာတော့ငါပတိဘက်နဲ့လုံးတာရကံရောက်ပြီတင်ခါလုံးတာကံကြီးအတိနဲ့လုံးပါတယ်ပတိဆိုဘလောက်ပြင်းပြတဲ့အတိကြီးလဲဆိုတကယ်လုံးပါရဲ့အဖြစ်ပတိပါပဲဟိုကဒီကမှာဟိုးဟိုးတယ်တိတယ်ဘယ်လိုတိလဲဟောကအေးမတော်ဟိုအာအာဘုံမရှာဘူးပါကဲဒီတိရဘလောက်နဲ့တက်တယ်လဲရှိဘူးကဲသူမစားတယ်အတိနဲ့စားတယ်ဘယ်အတိနဲ့စားလဲငါအပြောစားတာမဟုတ်ဘူးငါကောင်းလို့စားတာမဟုတ်ဘူးငါဘူကအညာတာဝင်စားရင်အညာတာတော့ဖြစ်ဘူးငါစားတာဒါအတိနဲ့စားတာပဲဒီတိဘလောက်ပြတ်တယ်လဲပြောမှန်နေပြတာတကယ်ကိုမှန်တာတိုင်းကိုတိတာဖြစ်တယ်ဆိုရဲဒီတိရဲ့တိတာတိတယ်တိတယ်ဘယ်လိုများတော့ဟိုလောကုထာအတိနောက်ဘဝအတိရှေးဘဝအတိဟိုဘယ်လိုမှမပြောနိုင်တဲ့အတိအဲ့လိုမျိုးလို့အတိဖြစ်မှတိတယ်လို့အရှင်ပြတတ်ကြတာ။အာငါတမင်းစားတာငါ့ကူကငါ့တော့ဘုရားတယ်သူတိတာမျိုးလောက်သူကအတိလို့ထင်နေရ။အတိတိရမှာအဲ့ဒါပဲတိရ။အဲ့ဒါပဲတိရမှာအတိလို့မထင်တဲ့အခါကျတော့ဘယ်တိနဲ့တိလို့ဆိုတော့ငါစားနေတာအပတ်တိလို့အာရိပတိကလားအာရီငါသားနေတဲ့အသားသားတွေအပတိကူလာဆက်စုရရှာကြတယ်ဘယ်လိုကြပါ့မလားဗျာတော့ပူသားနေပူရတဲ့အားတွေရုံးပြနေလို့တော့ပြည်ပြီလို့ဆိုတော့မျိုးလို့တော့ရအောင်လို့တော့အဲ့လိုဘယ်လိုလုပ်ပြောအားရပြည်ပါလဲပေါ့သူကအဲ့လိုမျိုးလိုချင်းချင်းမှတကယ်သူအတိကိုကြိုးချင်တာပြီးပြီးအတိလည်းမဟုတ်ပါဘူးဗျာတော့စားကြရဘူးခနဲ့ရောစရာတွေလို့ခန့်နေတာတော့ဗျာကျုပ်ရောတော့ဒီမှာဒီတစ်ခုသွားနေနေစားကြရမှာကြောင်းထိတ်တယ်အဲ့ရလည်းပဲတော်တန်ကိုတုံးကြရတယ်။ဘယ်နဲ့ကြတော့လေးခေါင်းဝဲကြီးလာနေတယ်။အဲ့ဒီတော့လေကွဲပါစားလို့မရဘူး။အဲ့ဒါနဲ့အတန်းကြီးခွက်တွေ။ဒီအတန်းကြီးကိုတောက်ပြီးတော့ဝါလိုက်တာ။ဒီကိစ္စကတော့
มวยยูဖြတ်ပြီးတော့လက်တက်တက်လောက်ဖြတ်ပြီးချက်ထားလို့ထင်တယ်လို့အဲ့ဒါကြီးကလေးဝါလို့လည်းမရဝါလို့မရတဲ့အတွက်မျိုးလို့ကလည်းဖြတ်သူကလည်းအန်ဂျင်နေပြီဗျာအဲ့ဒါသူကြီးလို့ထင်တော့လေအန်ဂျင်သားပေါ့ဟုတ်ချင်မှတော့ဟုတ်မှာပေါ့ဗျာဒါပေမဲ့လို့ခက်တာသူ့ကလည်းအသားသားလည်းခက်နေကြတယ်အသားနေကတော့နေပြီးသားကြီးကတော့ဒီကြည့်ရတာတော့အန်ဂျင်လားအရင်ကပြူတာဝါဒီဝါဒီအကြောင်းသားတာပေါ့လားဒီအကြောင်းသားတယ်ဆိုတော့ကိုကနေပြီးတော့ရုပ်ရက်ကြီးနဲ့လုံးတော့ဖြစ်ဦးလေအဲ့တော့ဝါမမတ်ခါကြည့်ပြီးတော့ဘယ်မှာအနာတော်နေနေတော်တယ်ပြောအောင်ဆိုတော့အဲ့တော့ပတိကူလာတင်ချာလို့ရတာတော့ဘယ်ယူလို့ရမှာမလို့ဆိုလိုတာပါတော့ဒါပတိကူလာတင်ချာသူ့လိုကသူ့လိုမယ်ဟာသူ့လိုပြပြောကြည့်တာကျေလိုလိုအမြာဒီမတကာယတတိယယမနာယဒီကုသရအမြတ်တခိုင်းဒီဒီနေချင်းကဗိဒဘာသာသံကိုတိတိဝါဒီဒီဝါဒါဟုတ်အဲဒီလိုပြောဆိုတာပေါ့အဲ့တော့သူတို့သားတာသာကြီးရဲ့အကြောင်းကတကယ်ဒီကုသရအမြတ်တအဲ့ဒီအကြောင်းကိုအကြောင်းမှန်တယ်ကြည့်တယ်သစ္ဆုတ်ကြာတွေလူကြည့်တာအတိမဟုတ်ဘူးအဲ့ဒါသူတို့သားတော့ဖြင့်အဲ့ဒီအတိနဲ့ပဲဟုတ်တာဆိုရှင်ဒါမမြောက်ဘူးဟုတ်ပါရဲ့အာတေဟိုရပွက်နေတယ်တေဟိုရပွက်နေတယ်သူများခဲ့ကြတာမလားခဲ့ခဲ့ပဲလို့လည်းမရှိဘူးသူကတော့ဒီလိုလေးပါကြည့်ခဲ့ကြတာဆိုပြီးတော့ခဲ့လိုက်တယ်တေဟိုပြတ်မသွားဘူးခဲ့တာလေခဲ့ပဲလို့မရှိသေးတာဆိုတော့အခုချက်တာတော့မဟုတ်ဘူးအောက်ခဲ့ပြလိုက်တယ်ချပါဦးတော့ဒီတေဟိုမနေ့ပြတ်သွားတာဖြစ်တယ်ကျွန်တော်ပြောခဲ့တာဒါကိုလုံးချင်ကြည့်တာလို့လုံးတာပဲဒါမမြောက်အလုပ်တော့လုပ်တာပဲကံကြာအလုပ်ကိုခေါ်တာလို့ဆိုတယ်ဒါလုပ်တာကံကြောက်မတိချင်းနဲ့လုပ်တာကံအဝိဇ္ဇာနဲ့လုပ်တာကကံအဝိဇ္ဇာဖြစ်တော့လဲတဏှာအဝိဇ္ဇာနဲ့ကြိုးလို့တော့ကံကြောက်မတိတော့လည်းပဲပို့ပြီးတော့စိတ်ကမျိုးတည်းလိုလားချက်တည်းတော့ဒါတက်ပါနောက်တစ်ခါပါဏာတွေနဲ့လုပ်တာလဲပါပါမယ်ဒိဋ္ဌိတွေနဲ့လုပ်တာလဲပါပါမယ်အဲအဲ့ဒါကတဏှာတို့မာနတို့ဒိဋ္ဌိတို့ဒေါသတို့ဒေါသတို့မောဟတို့ကြာတယ်လို့ရတယ်မောဟကိုကြောက်အဝှထားပြီးတော့ပြောလိုက်တော့အကုန်ပါတော့မတိချင်းနဲ့လောက်တာမောဟနဲ့လောက်တာအဲ့တော့မတိချင်းနဲ့လောက်တာဆိုလို့ရှိရင်ကံပြောရဲမတိချင်းနဲ့လောက်တာပုံပဲနဲ့ငါတိတိတင်တင်နဲ့ဒါလောက်အောင်ပုံကိုဒါလောက်တာလို့ရှိတယ်အဲ့လောက်တာတော့ဘူးတော့ကံပြောတဲ့လုပ်ငန်းဆိုရင်တော့ကိုယ့်ရဲ့အသက်ရှူတာနဲ့ကံပြောတဲ့လုပ်ငန်းနဲ့မှာပါနေတဲ့အသက်ရှူတာဖြစ်တဲ့အတွက်ရှုခွက်ထားပါကိုယ်ကိုလည်းလှုပ်ရှားတာ၊ကိုယ်ရလှဆန်းတာလို့ဖြစ်ပြီးကိုယ်ရလို့ဖြစ်ပြီးလဲတကယ်လို့ကံလို့ရင်းနဲ့ကိုယ်ရဆန်းတာဖြစ်တော့တိထားပါအဲ့လိုလမ်းလျှောက်တာလဲတိထားပါခံစားတာလဲတိထားပါစိတ်ကူးတာလဲတိထားပါလို့ဆိုတော့ဒါမှအဲ့ဒီကံကိုရတဲ့မှာကိုယ်တိထားလိုက်ပါအဲ့ဒါကိုတိထားတော့ကံမြောက်တဲ့လုပ်ငန်းဖြစ်တဲ့ဥပါဒါနဲ့ခံစားဖြစ်တဲ့ရုပ်ဝိညာဉ်တည်းနဲ့ခံစားဝိညာဉ်တွေ့လို့ဒါတဘောကာယဝိညာဉ်တိတာဓမ္မတွေ့လို့ဒါဒီလိုရှိအောင်ဖြစ်ပါလေလို့ဆိုရအောင်ဒီနရလက်နတ်တို့ကပြောရင်ဒါပြီးပြည့်ပြည့်ရှုခွက်လို့ခေါ်တယ်ရှုခွက်ရှုခွက်တရားကိုနည်းနည်းမှမူဝအောင်ပြောလိုက်တယ်ဒီမှာနော်အဲ့တော့တန်ဆူရာကမတိဝဲနဲ့လုတာတန်နဲ့လုတာနဲ့တန်နဲ့လုတာတဲ့မှာအတူတူပါတယ်ရုပ်တွေဝေဒနာတွေပညာတွေခန္ဓာဝိညာဉ်တွေကရှုရမယ်ဒါဘယ်လိုယူမှာတော့လို့ဆိုရတယ်ပြောပြပြည့်တယ်တော့မှာမဟုတ်ဘူးအဲ့လိုရှုပြီးတဲ့အခါကျတော့အဲ့လိုမြင်ရမှာတော့လေ။ငါဘုရားဖြစ်တဲ့အတွက်ဒါဟုငါလို့မှတ်ရအောင်။ငါဘုရားဖြစ်တဲ့အတွက်ဒါဟုငါဟာလို့မှတ်ရအောင်။ငါကိုယ်တည်းအတ္တလို့မှတ်ရအောင်လို့ဒါလည်းတော့ဗျာအတ္တလည်းမှတ်တော့တာ။ဒီရှုလို့ပြောသွားတာဆိုတော့ပြုလို့လည်းတကယ်လည်းမှတ်တော့ပါဘူး။အဲ့လိုမျိုးလို့ဥပါဒနာကဖြစ်နေပြီးပြီးပြီးဆိုရတာမှာပေါ့။ငါဘုရားငါကိုယ်တည်းအတ္တလို့ပြောသွားတာ။ဒီလိုဖြစ်တော့တာ။အဲ့ဒါโอเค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 အမွေရာရှိပါဘူးဒေဗီနောင်တကယ်တော့ဒေဗီနောင်ဟာရှိပါလားရှိပါလားဆိုတော့ရှိပါဘူးဆိုတာအကြက်ကတာပြောတာကကုတရားတော့အဲအတေယုတ်နာတယုတ်
来去玩来了也不过来好吧好吧啊嘞他这些带来不去玩不那个带来去玩不过来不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 去玩不ภาษาเนี่ยมันค้าอะไรมันก็ไม่เนี่ยติดเลยติดจ้ะไม่ติดจ้ะเราเนี่ยตัวเราเนี่ยติดแต่ไม่ต้องจ้ะเอ้ยทุกทุกทีเราต้องผู้ต้องจ้ะนั่นแหละขนาดต้องจ้ะนั่นเท่านั้นนั่นแหละขนาดต้องจ้ะทุกทุกอย่างจะต้องผิดทุกทุกอย่างที่เกิดขึ้นมีสองอย่างเอาอยู่ตุเตียยาปีเดียวทุกชาติอาสาทุกคนเลยทำตัวจ้ะทุกคนไม่ต้องรับเสียใจก็ตัวเล็กที่มีที่มีเรียกอยู่เนี่ยตัวเองทัศนะด้วยว่าอะไรยาวที่มีเรียกอยู่เลยเช่นอ่ะดูเช่นอะไรที่เป็นอะไรไม่ดีนั่นต้องสับปีมันดีคุณจะบอกว่าต้องสับปีมันดีผู้ว่าจะพยายามตัวอะไรเช่นใจเดียวไม่ได้เจ้าเนี่ยพอคุยกันมีจังเจ้าก็เอาแค่นั้นยกได้พอพอดีอยู่อย่างโบราณด้วยกาซิกก็ต้องเจอตัวนี่ก็คือตัวแรกยานอ่ะยานล่ะพี่เหรอไอ้โบราณคลิปเนี่ยชื่อว่าไอ้โบราณไอ้อ่ะดูตัวอยู่ไม่ได้ถ้าชัดตัวเนี่ยแท้ที่เด็ดที่แท้จริงจะไปทําตัวตัวนี้เนี่ยเขายินดีด้วยนะตอนนี้เนี่ยคือเขายินดีว่าเป็นสายคุณก็ต้องไปว่าอาจจะจะทุกข์ครับครับอาพุทธเจ้าเลยเนี่ยกองเงินสร้างหลุดจากสุดาภูบอกกองเงินสร้างหลุดจากชุมพานชุมพานก็สร้างได้หลุดจากสุดากองเงินก็สร้างได้หลุดจากกองเงินถึงสร้างได้หลุดจากกองเงินกองเงินสร้างดีหรอยินดีไม่ต้องกองเงินสร้างดียินดีแต่ต้องคุยจะต้องแต่ก็ทีเดียวห้าด้านหรือห้าคนไปหากองเงินสร้างได้ตัวละกองเงินสร้างดียินดีต้องทำชั่วคุยจะต้องก็เยอะหรอกอันนี้เจ้าก็เลยเอาไปกูที่นี่เนี่ยเอาไปกูกูเอากูตัวนี้เนี่ยใช่ไหมถ้าตัวเราอยู่ที่มาเลยช่วยกันแต่กูก็ยืนสามปีแล้วยืนต่อเลยไงกูตัวนี้เราเนี่ยแต่ตัวยังไงไม่ก้าวหมดอันนี้อะไรเนี่ยไอ้ที่เชียร์ไอ้ที่เจ้าเนี่ยใช้อยู่ปีอ่ะใช้อยู่เบสิกก้อนแต่เจ้าก็ไม่ได้เบสิกก้อนเราคือสามปีเราไม่ลองใจก่อนที่จะมีเราปีนออกไปแล้วใจแต่ก็มาในรูปที่เราเป็นเชิดตัวมาพวกเขากันได้หลายใจเย็นตัวตามีหลายหูอย่างคนนั้นทำตัวสาวใจตัวน้าตัวหลานเยอะละเดี๋ยวมีหลายตัวสาวเยอะมีเลยนะเอ็นดูหมดนะแต่จะมีเองด้วยคนโหดก็ได้แล้วกูเลยนั่นแหละขนาดตัวแต่เนี่ยแต่ว่าจะกับคนขนาดตัวแต่จะมีตัวแต่จะมีเนี่ยแต่เอออยู่บ้านไม่คุยอยู่บ้านก็จะโดนเวลาไม่คุยเวลาเนี่ยยาวสุดเข้าใจตรงจะมาเจอจานนี้สักไหนมาเข้าใจจะมาเจอจานนี้นั่นเราเลยนะตัวก็สักเดียวอะไรตัวพี่ตัวก็อะไรจะต้องเรื่องตัวก็ดีละพอรู้ว่าละดีละพอรู้ว่าเราพี่อาดีมิกราวมาไปพอเลยทีพี่สาวกินข้าวไปพอเลยทีพี่อาไปพอเลยทีนี้อามาไปพอเลยพอรู้ว่าละดีต้องเรื่องตัวก็ดีละพี่ที่การเรียนดีเลยขาดใจอ๋อที่เกิดเรียนที่เกิดเรียนก็เอาเวียตายอยู่ในนี้เกเรนี่แหละเอกอุตระนี่แกจ่อพี่มาขอรกานี่แกจะมานั่นแหละนะตกตาชีเออดิโนตะตุเบลุสัตตะบะเออเราดูตะลุเบียรอตะลุเบียรก็จะนั่นแหละนะตกตาเนี่ยเชนออกโอ้วีโอ้วีโอ้วีอ่ะไอ้ก็พอแกเนี่ยปัดแต่ละเนี่ยอายาสวยเนาะยุบไว้ผิดผิดวิจารณ์ไว้ผิดผิดปัญญาไว้ผิดผิดธรรมะไว้ผิดผิดพอดีครับกายวิญญาณสิทธาธรรมะสิทธิ์ผิดผิดแต่ละนี้ได้สิทธิ์ผิดผิดวิได้สิทธิ์ผิดผิดปัญญาได้สิทธิ์ผิดผิดปัญญาได้สิทธิ์ผิดญาณได้สิทธิ์ผิดผิดรู้ได้สิทธิ์ผิดก้าวได้สิทธิ์ผิดไม่ก้าวได้สิทธิ์ผิดอติกาสิทธิ์ผิดอนาคตสิทธิ์ผิดเนาะการเป็นปัจจัยละไอ้เราถ้าเราได้ผู้เลย
先把家赔了去了，而且我的新贵府这些恰恰我白白年年给我的一个差别，新贵府年年里面也是没打的，年年是不用新贵咱们也是没来源，就是年年比较没有，年年比较没有是吧，这家一股比较了，这家一股年了，老子另外的话这把来把来露露的一个东西，这把来把露露的一个主要的有没有觉得这还能让我们一段的就就是啊没地被打的就让我就让我为了你拿到话来呗，都这样的关系得用这样话来对吧，就是这样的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 话来对吧，啊，比较提前，然后比比那些个的高一点，啊，就像我七老五头上那块，那个比比出来就漂亮，就加钱嘛，那个就漂亮了，是吧？哦，这老妹，然后对吧？给我打的，给我打的，对吧？比那手机老难考察了呀。